ရက်ကွက်စရိုက်လို့လူတွေထင်ကြလဲလဲလဲလောက်တော့တွေးကြည့်ပြဖို့ကွယ်ရက်ကွက်ဒါရက်ကွက်သဘောလို့လူတွေဆိုကြလဲလဲလဲလောက်တော့စင်ကျင်ပြပါကွယ်ပွဲလေးတစ်ခုလောက်လုံလိုက်နေလူတွေစီကားရဲ့ထမင်းတိုင်းလေးများကိုစီထမ်းလို့ရဲ့မရှိမဲ့စ조사ထားတဲ့အလူရှင်တွေမှလည်းငိုမလို့ရီမလို့ကျင်တော့အပြုံးတွေနဲ့စီဝဲရှိတဲ့ပြေးလေးလမ်းလို့လူတွေဆုံးကားရဲ့လမ်းထိပ်နားကဥတုတ်ကြီးကရဲရန်လောက်ကြတယ်အစီဝဲစမယ်ဥက္ကဋ္ဌကြီးကone dayခေါ်တော့လေရက်ကွက်စရိုက်မို့ငြိမ်အောင်မထိန်နိုင်ခဲ့ပြောလိုက်ရင်ဘိုးတို့တော့ငါပြောလိုက်ရင်ဥတို့ခေတ်ကပြောလိုက်ရင်ဖွားတို့တော့ငါပြောကြစမ်းဟေးအခုတော့ကျုပ်တို့ခင်မုံကွယ်နည်းနည်းလောက်တော့ရှော့ပေးလေခုခေတ်ကလေးတော့မြင်ယူမမအောင်ဟေးဒါရက်ကွက်စရိုက်လို့လူတွေထင်ကြလဲလဲလဲလောက်တော့တွေးကြည့်ပြဖို့ကွယ်ရက်ကွက်ဒါရက်ကွက်တဘောလို့လူတွေဆိုကြလဲလဲလဲလောက်တော့စင်ကျင်ပြပါကွယ်လုံးရှိလောက်ကချင်းများဟင်းလို့ထိုင်အောင်နေပါတယ်ကျုပ်တို့ရက်ကွက်ထဲကဝိုင်းပြောကြတယ်ရက်ကွက်စရိုက်ကိုထိန်ချုံဖို့ကငယ်ကိုမလွယ်ပါတယ်မင်းမနဲ့တည်းနဲ့ရွာပြင်းထွက်နေတဲ့အစီဝဲရှိတဲ့ပြေးလေးလမ်းလို့လူတွေဆုံးကားရဲ့လမ်းထိပ်နားကဥတုတ်ကြီးကငယ်ရန်နောက်ကြတယ်အစီဝဲစမယ်ဥက္ကဋ္ဌကြီးကone dayခေါ်တော့လေရက်ကွက်စရိုက်မို့ငြိမ်အောင်မထိန်နိုင်ခဲ့ပြောလိုက်ရင်ဘိုးတို့လုံးကပြောလိုက်ရင်ဥတို့ခေတ်ကပြောလိုက်ရင်အဖွားတို့လုံးကပြောကြစမ်းဟေးအခုတော့ကျုပ်တို့ခင်မုံလေးနည်းနည်းလောက်တော့ရှော့ပေးဟေးအခုခေတ်ကလေးတို့မြင်ယူမမအောင်ဟေးအခုခေတ်ကလေးတို့မြင်ယူမမအောင်ဟေးအခုခေတ်ကလေးတို့မြင်ယူမမအောင်ဟေး